ตามมาผิดတော့ซ้อมรําเปียวตัวเลยเนเนดีจัดละเปลี่ยนกองตัวละแต่ทีนี้ปုံสันမျိုးนี้เนี่ยชื่อจักบ่เนาะเอ่อได้แม้ตะคัดลีมากูเหม่มมันตัวดิตะคัดจัดตาคราวนี้เนี่ยไม่ถูกเอ้อถ้าจัดนี่จักปုံสันเนี่ยไม่ถูกเว้ยเนี่ยปูจัดละไปบ่เนาะตะเล็กกะปูပြီးတော့ခက်လာပဲဟုတ်လားနောက်ပြီးတော့ตะเล็กရဲ့အရောင်းကြီးအွားကြီးအစင်းကြီးထွက်လာဒါဆိုလို့ရှင်တော့ပိုးဝင်လို့ကြွားလာတဲ့သဘောဆိုပိုးပြီးတော့အရင်ရှိတ
ဒီကနေ့ကျွန်တော်တို့ကဒီအဲ့ဒီအချိန်ကြာလို့ရှင်တော့ဒါအသက်အနည်းကိုအနည်းကဆုံးကျောင်းနေပြီလို့မှတ်ရမယ်ခြေအနေဖြစ်ပါတယ်။ ပန်းနိုင်ကြကုထုံးနဲ့သွားဆိုင်တာပေါ့နော်ပန်းနိုင်ကြကုထုံးမှာကကျွန်တော်တို့ဒီလေးပြုံးနေရောင်းနေဆိုတဲ့ဥစ္စာအကြောင်းကြီးတစ်ခုဖြစ်နေတော့ဒီလေးပြုံးရောင်းနေဥစ္စာကိုတက်တာအောင်ဆရာတို့ကစတီရိုက်ကိုခေါ်တဲ့ဆေးကြီးဥစ္စာကိုပေးကြပါတယ်ပေးတဲ့နေရာမှာဟလာတောက်ဆေးအနေနဲ့ရှိတယ်ထိုးဆေးအနေနဲ့ရှိတယ်ရှူတဲ့ဆေးအနေနဲ့ရှိတယ်ပေါ့နော်ဒီချက်ထဲမှာလွဲမားနေတဲ
ွင်းနေတဲ့အချက်ဖြစ်ပါတယ်အဲ့တော့ရှူစည်းရတောက်စည်းရထူးစည်းရဆိုတဲ့နေရာမှာဘလောက်စင်ကွာတယ်ဆိုတာစဉ်းစားဖို့ကောင်းပါတယ်ထူးစည်းကအမြင့်ဆုံးပါပဲထူးစည်းကအမြင့်ဆုံးပါထူးစည်းတဲ့နည်းနည်းပုံမှာတောက်စည်းပေါ့တောက်စည်းတဲ့ပိုးပြီးတော့ပုံမဲ့ဥစားတော့သူကရှူစည်းဖြစ်ပါတယ်ဘလောက်အဆကွာလဲဆိုအဆ10ကြအဆ20အဲ့လိုတစ်ခုနဲ့တစ်ခုကကွာခြားသွားတာဖြစ်ပါတယ်ကျွန်တော်ဆောရပြောတယ်မနိုင်ရင်ကြာနာရီရှိယောဂတခုဖြစ်တယ်နောက်ပြီးတော့ထိမ့်ရမယ်စီလိုတယ်ပေါ့အဲ့လိုလိုတဲ့အချိန်မှာထူးစင်းနဲ့ထူးမယ်ဆိုရင်တော့စဉ်းစားကြည့်လိုက်တော့ဈေးအမြင့်ဆုံးအနေနဲ့ထူးတာဖြစ်တယ်3လခန်းထူးမယ်ဆိုရင်3လခန်းနဲ့ဈေးဆိုတော့အဲ့ဒီဈေးက3လတိတိခန္ဓာကိုယ်ထဲမှာအောင်းပြီးတော့နေအောင်လုပ်ထားတဲ့ဈေးဖြစ်တယ်ထူးတဲ့ဈေးဖြစ်တဲ့အတွက်ကြောင့်မလို့သူကအစာများစွာပြင်တာဖြစ်ပါတယ်အဲ့တော့ဒီဈေးမျိုးနဲ့ထိမ့်မလားသူဒီမဟုတ်ရင်ခက်ပြုတ်ပြုတ်နဲ့ထိမ့်မလားအဲဒါကိုစဉ်းစားတော့ကြောင့်မလို့ထူးဈေးကိုမသုံးသင့်ပါဘူးသုံးတဲ့ဥစ္စာတွေကမှားနေပါလေဒါတော့ဆရာရဲမို့ပြောရပါတယ်အဲ့တော့ရှူစည်းကိစ္စပါရှူစည်းကအပြုတ်ဆုံးဖြစ်တယ်အမြဲတမ်းထည့်ရမှာကိုအပြုတ်ဆုံးနဲ့ထည့်ရမှာဖြစ်တဲ့အတွက်ကြောင့်မလို့သူ့သုံးရမှာဖြစ်ပါတယ်တက္ကဝါလုံးလည်းသုံးနေရဖြစ်ပါတယ်နော်အာကစားသမားကြီးလည်းသုံးလို့ရပါတယ်လို့ပြောချင်ပါတယ်ဘဏ္ဍာရှင်ကျောယောဂဟာအနာရရှိယောဂဖြစ်ပါတယ်တခုတော့ရှိပါတယ်တောက်လျှောက်ကြည့်သူကပုံနေမှာမဟုတ်ပါဘူးအခုဖြစ်လိုက်ပြင်းကောင်းသွားလိုက်ကောင်းပြီဆိုရင်ဘန်းနိုင်ကြီးရဲ့အက်စမာရဲ့သဘောကလူကောင်းမယ်လုံးဝကြီးလူကောင်းလို့ဖြစ်နေတာဖြစ်ပြီဆိုတော့မှသူကတခါလေးထပြီးတော့ယောဂကြွလာတော့တာဆိုတော့အဲထင်မှတ်မှားတာကကြာကြီးပျောက်နေရင်ယောဂငုံနေတယ်ဆိုရင်ပျောက်သွားပြီလို့ထင်ကြတယ်ဒီကတော့မဟုတ်ဘူးမပျောက်ဘူးနာရာရှိယောဂဖြစ်ပါတယ်နာရာရှိယောဂဆိုလို့တောက်လျှောက်ကြီးနေတိုင်းကြက်ပြီးတော့နေတိုင်းခံစားနေရမယ်ယောဂလားဆိုတော့အဲ့လိုလည်းမဟုတ်ပြန်ဘူးဒါပေမဲ့ယောဂတက်တန်းကြာလာပြီဆိုရင်တော့ခဏခဏဖြစ်လာမယ်ဖြစ်တဲ့အချိန်ကြီးပူကြာလာမယ်ဖြစ်ရင်ပူဆိုးလာမယ်အဲအဲ့ဒီလိုအခြေအနေမျိုးရောက်ပြီဆိုလို့ရှိရင်တော့ဒါနာရီရှိယောဂတွေမှာအဆိုးဆုံးအခြေအနေရောက်သွားပြီဖြစ်ပါတယ်ပေါ့နော်သူ့ကိုဆရာတို့ကကာကွယ်ထားလို့ထိန်းထားလို့ရလားဆိုရတာပေါ့စောစောပြောခဲ့တဲ့အချိန်မှာလင်းပြွန်နေရောင်လို့ဖြစ်တဲ့ယောဂဆိုရင်အရောင်ကိုကြောက်တော့ဆရာတို့ကလုံနိုင်တယ်ဆိုရင်ဒါမြင်နေတာပေါ့ယောဂကိုကြွစီတဲ့ဥစ္စာတွေလည်းဆရာတို့ကရှောင်နေဆိုရင်ရတာပေါ့နော်အဲ့ဒါကြောင့်မလို့ဒီလင်းပြွန်နေရောင်တာကိုဟလာထိန်းထားနိုင်မယ်စီစတီရိုက်ပါတယ်ရှူစည်းတွေဆရာတို့ကမှန်မှန်သုံးမယ်ယောဂကိုထားကြွားစီတဲ့ဆောင်းရပြောခဲ့တဲ့အကြောင်းအရာကိုရှောင်းမယ်ဆိုရင်ယောဂပျောက်တယ်လို့ဖြစ်ပြီးတော့ကောင်းနေမှာဖြစ်ပါတယ်။တမန်ဖြစ်တော့ဆောင်းရပြောသူလိုပဲနည်းနည်းလေးကြက်လိုက်ပြန်ကောင်းသွားလိုက်ဒီလိုပုံစံမျိုးလေးနဲ့ရှိတာပေါ့နော်။အဲဒါပေမဲ့တစ်ခါတလေမှာကိုယ်မြုံမှန်းတယ်လို့ဒီတစ်ခါကြက်တာခါတိုင်းနဲ့မတူဘူး။ပိုကြက်နေတယ်ပိုပြီးတော့မြန်အင်းရရှိတယ်လားမသိဘူးဆိုတဲ့ဥစားပြောလေးတွေအဲ့ဒါလေးတတိထားဖို့တော့လိုပါတယ်။အဲ့ဒါကြက်နေကြပုံစံနဲ့မတူဘဲနဲ့ပိုကြက်လာမယ်ပေါ့နော်။တလိကပိုပြီးတော့ခက်လာမယ်ဟလာနောက်ပြီးတော့တလိကရဲ့အယောင်ကြီးအဝါတွေအစိမ့်တွေထွက်လာတယ်ဒါဆိုလို့ရှိရင်တော့ပိုးဝင်လို့ကြွလာတဲ့သဘောဆိုပိုးပြီးတော့ပန်နေရှိတဲ့သဘောပေါ့နော်တာမန်နဲ့ပိုးပြီးတော့ကြက်မယ်ဆိုရင်နောက်ပြီးတော့ဟလာတရှိရှိမြဲတဲ့အတန်ပိုးကျဲလာမယ်ကျဲလုံးအကြည့်ရနေပြီးတော့တချိန်ကျလို့ရှိရင်ရှူလို့ကိုမရဘဲနဲ့အတန်မှာပျောက်သွားပြီဆိုတော့အဲ့ဒီအချိန်ကျလို့ရှိရင်တော့ဒါအသက်အနည်းကိုအနီးကပ်ဆုံးကျောင်းနေပြီလို့မှတ်ရမယ်အချိန်တွေဖြစ်ပါတယ်အဲ့ဒီလိုအချိန်တွေမျိုးတွေဆိုရင်တော့လက်တွေနှာခမ်းတွေပြာနှံ့လာတာတွေ့ရလိမ့်မယ်အဲဒါဆိုရင်တော့တွေ့ထဲမှာအောက်ဆီဂျင်နဲ့အလုံးမင်းကျနေပြီအတဲ့အနေကလက်ကမ်းလူမှရှိနေပြီလို့မှတ်လို့ရပါတယ်ပေါ့နော်အဲ့ဒါအတိတ်ကိုရေးကြည့်ပါလေဘာကြောင့်လဲဆိုတော့ဒါ emergency ဖြစ်သွားပြီပေါ့
နော် emergency ဆိုတဲ့ခါကျတော့ရေးဖို့အချိန်တွေဘယ်လိုတုတ်ပြန်မလဲဆိုတော့ဒုနာကအဲ့အချိန်မှာလှုပ်ရှားဖို့အတွက်သူ့ကိုယ်သူလှုပ်နိုင်မှုတက်ကတော်တော်လေးကိုအားနေသွားပြီးဖြစ်ပါတယ်။ဘေးကလူကဘိုင်းကူကကြပါသေးတယ်။အဲ့တော့သူကယောဂဆက်ကြောင်းနဲ့မပြောနိုင်တော့ဘူး။ဟောဤနားမှာရှိတဲ့လူကဒီလူဒီလူနာမှာဒီယောဂအလားညင်ဂျပန်နာယောဂရှိတယ်ဆိုတာကိုဟလာအာတိထားရမယ်ဘလူစီးတွေကိုရှူလို့ရှိရင်တက်တာတယ်ဆိုတဲ့ဥစ္စာကိုတိထားရမယ်အဲ့တော့အဲ့မှာရှူစီးတွေရှိမယ်တောက်စီးတွေရှိမယ်အဲ့စီးတွေကတော့ဒီချက်ချင်းအသက်ကယ်စီးတွေဆိုရင်ချက်ချင်းသူ့ကိုတိုက်ကြွေးပေးဖို့ရှူခိုင်းဖို့လိုတာပေါ့နော်နောက်ဆုံးတော့နေရစေကန်းနော်အာကျမကြီးဌာနစေုံစေကန်းဒါတွေကိုဆရာတို့ကခေါ်သွားပေးဖို့လိုတယ်အမြန်ဆုံးကိုခေါ်ပေးဖို့လိုတယ်ဒါမှအသက်ကယ်နိုင်မှာသူကတိတ်ပြီးတော့ဆိုးလာပြီဆိုလို့ရှိရင်မိနစ်ပိုင်းဟာလည်းသူ့အတွက်အသက်အန္တရာယ်ရှိလာနိုင်တယ်အသက်ကယ်ဖို့အတွက်အရေးကြီးတဲ့အချက်တွေဖြစ်နိုင်ပါတယ်ကွယ်ရင်ကျပ်မှန်းနာယောဂရှိတဲ့လူတွေအားစားလှုပ်ရှားလို့ရပါတယ်ကွယ်အထူးသဖြင့်ကလေးတငယ်ဘုံမှာရင်ကျပ်ယောဂရှိလို့ရှိရင်မိဘတွေကရင်ကျပ်မှန်းဆိုးလို့ဆိုပြီးတော့ကစားတာလှုပ်ရှားတာကိုဟလာကလေးတွေရဲ့အားစားလှုပ်ရှားမှုတွေကိုတာမြင့်ပိတ်ပင်လေးရှိတတ်ပါတယ်ကွယ်အဲ့ဒါမှားပါတယ်ဘာကြောင့်လဲဆိုတော့အားစားလှုပ်ရှားမှနော်အားစားတွေလုံးမှလှုပ်လို့ရှားရှားနေမှကလေးတွေကကြီးထွားတဲ့ဟော်မုန်းတွေထွက်ပြီးတော့တာမန်လူတယောက်လိုခုန်ပြူမှဖြစ်ပါတယ်ဒါပေမဲ့လည်းမိဘအခွက်ကပြင်ကြည့်ရင်တော့အင်ဂျက်ရှိတယ်၊သွားကစားလိုက်တယ်၊ကစားလိုက်တဲ့အခါကျရင်ပြန်လိုက်ရင်နေချက်တယ်၊ဒီခါကျတော့သူကတားကြတယ်ပေါ့။အဲ့ဒါကမမှန်ပါဘူး။ဘယ်လိုလုပ်ရမလဲဆိုရင်ရင်ကျက်ပန်းနဲ့ရှိတဲ့ကလေးကိုရင်မကြောက်အောင်ညှိနှုတ်ထိန်းလိုက်ပါ။ရင်ကျက်ငြိမ်သွားပြီဆိုရင်ရှင်းအဲ့ဒီငြိမ်စေတဲ့ဆေးကိုလည်းဆက်ပေးရမယ်။အားကစားလှုပ်ရှားမှုကိုလည်းတာမန်ကလေးတွေရဲ့ဟာလားအားကစားလှုပ်ရှားမှုအတိုင်းပဲဆက်ပြီးတော့ခွင့်ပြုပေးရမှာဖြစ်ပါတယ်။အဲ့လိုလှုပ်ခြင်းအပြင်ကလေးဖွံ့ဖြိုးမှုလည်းကောင်းတယ်။ရင်ကျက်ပန်းနာကြောင့်မလို့သူတို့ရဲ့ညှိုးငယ်တဲ့စိတ်တကုတ်ကိုယုံကြည်မှုကြနေတဲ့စိတ်ဒီဥစ္စာတွေအားလုံးကလွမြောက်သွားပြီးတဲ့အခါမှာတာမန်လူကောင်းတယောက်လိုဖုံဖြူมาဖြစ်ပါတယ်ကွယ်အာကဘာကျော်အားကစားသမားတွေရှိပါတယ်အိုလံပစ်အားကစားသမားတွေလည်းရှိပါတယ်အဲ့ဒီထဲမှာအစမာလို့ခေါ်တဲ့ဂျပန်နိုင်ငံရှိနေတဲ့အားကစားသမားတွေရှိပါတယ်တိုးတော်လည်းပဲသူတို့ဟာဒီဆေးတွေကိုမမှန်ကန်ကန်သုံးနေရဖြစ်ကဘာကျော်အားကစားသမားများဖြစ်လျက်ရှိပါတယ်လို့ဆရာပြောနေပါတယ်